တော့အခုဆက်လက်ဖို့ပို့ချမှာတော့စာမျက်နှာ168 page 168အဲ့ဒီမှာတော့ bullet drop ဖွာကြဆင်းမှုတော့တွက်ချက်တဲ့ပုံစံဖြစ်တယ် the program determine the given site for is a single phase of final sasaki to be added to all is a non domestic installation the consumer may number of phase 3 rule is a 45 meter maximum 300 ampere cable size 185 millimeter square so we use a cable v75 insulated cover cable enclosed in a conju summing number of phase 3 rule is a 50 meter so maximum 75 ampere cable size 25 millimeter square v75 insulated cover cable enclosed in conju final sub circuit number of phases equal to 1 rule length equal to 50 meter maximum mass 35 ampere cable size Madiko reason are engrossed in the air. အော်ဒီပုံစံမှာပါတွတ်ဖို့လိုလဲဆိုရင်တော့ဝါယာကျွဲ့အရွယ်အစားကိုတွဲရမယ်။အဲ့တော့အဲ့ဒီဝါယာကျွဲ့ဘယ်လိုဆက်သွယ်ထားလဲဆိုရင်ဓာတ်တရားနေပြီးတော့နော်ဆက်ရွယ်ထားတယ်နော်ကွန်ဆူမားမင်းပါတယ်။အဲနောက်တစ်ခါအဲ့ဒီကွန်ဆူမားမင်းကဖဆက်ဆိုင်ဝါယာကျန်လာတယ်လာပြီးတော့နော်မိတ်ဆွေပုတ်တယ်ကိုဝင်တယ်။အဲ့ဒီမိတ်ဆွေကမှအရင်ခလုတ်ခုံသွားမှာဖြစ်ရင်နော်တခြားခလုတ်ကုံခွဲတွေကိုတွားတယ်အဲ့ဒါကိုဆက်မင်းလို့ခေါ်တယ်အဲ့နောက်ခလုတ်ကုံခွဲတွေရမှတစ်ဆင့်နော်တုံးဆွဲမဲ့နေရာတွေကိုတွားတယ်အဲ့ဒါ final sub circuit လို့ခေါ်တယ်အဲ့တော့အဲ့ဒီကိုနော် wire ကျုပ်3နေရာရှိတယ်အဲ့တော့အဲ့ဒီ control ပါလဲဆိုရင်နော် 3 phase ဟိုတုံးထားတယ်နော်အရှိအ45မီတာရှိတယ် maximum demand ကတော့300 ampere နော် wire ရဲ့အရွယ်အစား185 millimeter square V75 insulated copper cable ကိုသုံးနေအဲ့ဒီ cable ကိုမှနော်ကွန်ဂျူထဲမှာထည့်ထားတယ်။အဲဆက်မင်းကတော့စုစုပေါင်းဖျက် 3 phase ဖြစ်တယ်။နော်အရှိရ50 meter ရှိတယ်။ maximum demand ဖျက်စီးကြောင်းကဆိုရင်85 ampere ရှိတယ်။ cable အရွယ်အစားတော့25 millimeter square နောက်ပြီးတော့ V75 နော်ဒါဖျက်ကပစ္စည်းနဲ့သုံးထားတဲ့ cable အဲ့ဒါကိုဘယ်ထဲမှာထည့်ထားလဲဆိုတော့ကွန်ဂျူထဲမှာထည့်ထားတယ်။အော် final sub circuit မှာတော့ဘာပါလဲဆိုရင်တော့အဲ့ဒါ final sub circuit က single phase အရှိရတော့15 meter ရှိတယ်50 meter ရှိတယ်အဲ maximum demand ကတော့35နဲ့ ampere cable ရဲ့အရွယ်အစားကတော့ Madiko V75 ရှိတဲ့ cable အဲသူ့ကိုတော့လေထဲမှာဒီတိုင်းပဲထားတယ်တော့ဘာမှအပိတ်စိုးမထားဘူးအဲ့တော့သူကတွေ့တဲ့ခါမှာဆိုရင်တော့တော့သတ်မှတ်ချက်အရနော် supply ရဲ့နော် power supply ကနေပေးထားတဲ့တော့ပိုအားရဲ့900ခန်းလုံးပဲကြာဆင်းခွင့်ပြုမယ်အဲ့တော့900ခန်းလုံးပဲကြာဆင်းခွင့်ပြုမယ်ဆိုတော့เนาะ3 phase စနစ်မှာဆိုရင်ပိုအား415ပိုရှိတယ်အဲ့415ပိုရဲ့900ခန်းလုံးဆိုတော့เนาะ415လုံး9နဲ့မြောက်ပြီးတော့100နဲ့စာเนาะ20.85ပိုပဲကြာဆင်းခွင့်ရှိမယ်အဲ့25.85ပိုอ่ะဆိုရင်3 phase ဆိုတာမှာပိုเนาะရှိတဲ့ပိုအားကြာဆင်းမှုအဲ့တော့ single phase ကိုပြောင်းတဲ့အခါမှာ23နဲ့စားလိုက်20.95ကိုသူ3နဲ့စားလိုက်ခါမှာဆက်နေဖို့ရမယ်အဲ့ဒါ single phase စနစ်မှာသုံးရမယ်ပူအားဖြစ်တယ်အဲ့တော့အဲ့ဒီမှာသူတို့ကပါလဲဆိုရင်တော့သူဒီ system ကပါလဲဆိုရင် consumer main နဲ့ sub main နှစ်ခုလုံးက3 phase system အဲ3 phase နဲ့အဲ final sub circuit ကတော့ single phase ဒါကြောင့်မလို့เนาะစုစုပေါင်းကြာဆင်းတဲ့ voltage ဒီ3 phase main မှာရှိတဲ့ပူအားကြာဆင်းမှုရယ်เนาะ3 sub main မှာရှိတဲ့3 phase ပူအားကြာဆင်းမှုရယ် final sub circuit မှာရှိတဲ့ဘွားကြဆင်းမှုအဲ့၃ခုပေါင်းတာရှိတယ်။တကယ်လို့ကတို့က3 phase စုစုပေါင်းဘွားကြဆင်းမှုထဲရနေပြီးတော့3 phase main မှာရှိတဲ့ဘွားကြဆင်းမှုနဲ့နော် 3 phase sub main မှာရှိတဲ့ဘွားကြဆင်းမှုကိုဆုံးလိုက်တယ်ဆိုရင် the final sub circuit မှာကြဆင်းတဲ့ဘွားကြဆင်းမှုကိုတွက်ချက်လို့ရမယ်။အဲ့တော့ final sub circuit မှာကြတော့တို့ဘယ်လိုတွက်လဲဆိုရင် final sub circuit မှာ3 phase voltage ဘွားကြဆင်းမှုကိုအခုဒီနေ့စားရင် single phase ဘွားကြဆင်းမှုကိုတွက်ချက်လို့ရတယ်။တော့ဆက်စားရင်တို့ကဘာကိုတွက်မလဲဆို consumer main ကိုတွက်မယ်။ကွန်ဆူမားမင်းကဘာလို့လောက်ထားလဲဆိုရင်ကော်ပါကေဘယ်ကော်ပါဝိုင်ယာအဲ့ဒါကိုမှကွန်ဂျူတမထည့်ထားတဲ့ဆင်မီပိုက်ဒီဆင်မီဂရိတ်အဲဒါကြောင့်သူက141ကေဘယ်41ကိုဖတ်မယ်။ဟောကေဘယ်41မှာဆိုရင်တော့အပူချင်းက85ဒီဆင်မီဂရိတ်ဟောကွန်ဆူမားမင်းကနော် cross in the area 185 millimeter ဆွဲပေးထားတဲ့အတွက်အဲ့အချက်ကနေသူဖတ်လိုက်တဲ့ဆိုရင် VCR 0.277 ရမယ်အဲ့တော့ဗီဒီယိုတို့ VCO LI ကို1000နဲ့စာ VCA LI နဲ့ယောက်1000နဲ့စာအဲ့ VCR 0.200နာပြီး AR 45နာ IR ဆက်စီကြောင်းက300အဲ့3ခုမြောက်ပြီးတော့1000နဲ့စာအဲ့3.300ရမယ်နောက်တစ်ခါ submain
စမင်းမှာအဲတော့ကော့ဘောင်းဝိုင်ယာကော့ဘောင်းဝိုင်ယာကိုကွန်ပျူတာမှာထည့်ထားတယ်အဲ့ဒါကြောင့်မလို့နော်ဇယား41ကိုသုံးမယ်နော်စမင်းမှာတော့သူ့ရဲ့နော်ဝိုင်ယာအရွယ်စားက25မီလီမီတာစွဲရှိတဲ့အတွက်25မီလီမီတာစွဲရှိတဲ့အတွက်အဲ VCO တို့ဖတ်လိုက်တဲ့အခါမှာ340ကိမ့်မှာဖတ်လိုက်တဲ့အခါမှာ 3.55 ဆိုတာရမယ်အဲ့တော့မှအဲ့ 3.55 VCO VDU Y ညာကြီးမှာထည့်မယ်အဲ VDR VC ရဲ့ LAI နဲ့ပျောက်ထားတာကိုတထောင်နဲ့စားအဲ့တော့မှ VC က 3.55 A က 50 I က 85 I 3ခုမြောက်တာတော့တစ်ခေါက်နဲ့စားအဲ့တော့ 50.87 ဆိုတာရမယ်အဲ့တော့စနစ်တစ်ခုလုံးကိုကြည့်လိုက်တဲ့ခါမှာဆိုရင်နော်စုစုပေါင်းsupply ဘူအား45အဲ့မှာကိုစုမမိန်လာမယ်စက်မိန်လာမယ် final စားစားရှိလာမယ်ဟော၃ပိုင်းလာမယ်အဲ၃ပိုင်းလာမယ်ဆိုတဲ့အတွက်နော်အဲ့ final စားစားခင်မှာကြာစင်းတဲ့3 wave ဘူအားဆိုရင်စုစုပေါင်းကြာစင်းတဲ့ဘူအားတွေထည့်ရနေပြီးတော့နော်သူစီမမင်းမှာကြာစင်းတဲ့3 phase ဘူအားရဲ့စက်မင်းမှာကြာစင်းတဲ့3 phase ဘူအားရဲ့နှစ်ခုပေါင်းကိုနှုတ်လိုက်။ဒါစုစုပေါင်းဘူအားကြာစင်းကတို့တွက်ခဲ့ပြီးဒီ20.95အဲ့ဒီမှာ3 phase ကိုသူမမင်းမှာကြာစင်းတဲ့ဘူအား3.95စက်မင်းမှာကြာတာ5.85အဲ့တော့20.95အနှုတ်3.95အပေါင်း5.87အဲ့တော့တို့တွက်တဲ့ခါမှာ17.21ဆိုတာရမယ်။အဲ့တော့ final စားစားချင်းမှာ3 phase ဘူအားကြာစင်းက17.21အဲ့တော့စင်ရဖေးဘူအားကြာစင်းမှုဆိုရင်ဘူသတိနဲ့စာ 17.21 ကိုဘူသတိတော့နှစ်ချက်ချင်းရင်သုံးတဲ့စာစားတဲ့ခါမှာဆိုရင်6.4ခုဆိုတာရမယ်အဲအဲ့တော့မှအဲ့6.4ခုညီလာချင်းနဲ့အစားထက် VD equal to VD ညီလာချင်းဒါ VC ရဲ့ LAIN လောက်စားလာပြီးတော့တစ်ထောင်နဲ့စာအဲ့တော့ VD က6.4ခု VC ကမသိသေးဘူး A က50 I က35အဲ့နောက်ပြီးတော့တစ်ထောင်နဲ့စအဲ့ရနေတွက်လိုက်တဲ့ခါမှာဆိုရင်တော့ single phase ဘူအားကြာစင်းမှု 3.69 ရမယ်တော့ 3 phase ဘူအားကြာစင်းမှုဆိုရင်အဲ့ single phase ဘူအားကြာစင်းမှုကို 3.66 နဲ့တော့ပျောက်လိုက်တဲ့ခါမှာ 2.62 ရမယ်အဲ့အဲ့တော့မှအဲ့ 2.62 3 phase ဘူအားကြာစင်းမှုအဲ့ဒါအောင်မှတို့ကဘယ်မှာတော့ key wire အရွယ်စားကိုကြည့်မယ်ဆိုတော့တော့ final စက်စား key ကမာဒီကိုဖြစ်နေတယ်တော့မာဒီကို key ပဲမာဒီကို key ပဲဖြစ်တဲ့အတွက်နော်သူက i inclusion a အဲ့ဒါကြောင့်မို့ဇယား42ကိုသုံးမယ်တေဘယ်42မှာကြည့်မယ်အတေဘယ်42မှာနော်အဲ့ဒီရတဲ့ VC 2.92အဲ့ဒါအခြေခံပြီးကြည့်လိုက်တဲ့အခါမှာဆိုရင်သူကအဲ့ဟိုသုံးရမဲ့ wire က cross section ရဲ့ area 16 mm square ဆိုတာကိုရမယ်ဆိုတော့ in this problem စာသေးရစာ3 component consumer main sub main and the final sub circuitSo the whole system, we only allow the 5% on the supply voltage drop. So supply voltage is at 415 volt, 5% means the 5 multiplied 415 divided by 100. So 20.75 allowable is a 3-phase voltage drop for the whole system. And then this is the whole system we compose of the 3-phase voltage drop in the consumer main, 3-phase voltage drop in the sub main, plus a 3-phase voltage drop in the final circuit.So that we have already known that our 3-phase the voltage drop for the whole system. If you know that 3-phase voltage drop in the consumer main and the 3-phase voltage drop in the sub main, then you add this two 3-phase voltage drop in the main and the consumer main, and then they are separated from the to the voltage drop. Then we can know that the final start circuit is a voltage drop. And then so therefore that we have to do firstly the calculate for the 3-phase consumer main.The three-phase consumer mains we use the copper cable enclosed in the conduit. Therefore, we use the table 41. So, in this case, the three-phase consumer main cross section area is 185 millimeter square. And we use the table 41. Then we can calculate the VC value is 0.277. And after you got the VC 0.277, we substitute in the formula VDA square to VCLI minus 1000.In this case, our VC is 0.277, and it's the length of the consumer main is 45 meter, and I is the current in the consumer main 300. So 0.277 multiplying 45 multiplying 300 divided by 1000. So we got the 3.73 volt. And then we continue to calculate for the sub main. So sub main, we use the copper conductors enclosed in the conduit. So therefore, that we all utilize the data as 41.So, some main cross section area is 25 millimeter square. So, based on this 25 millimeter square cross section area, we read in the table 41, then we got the VC 1.55.
So this VC values of 1.55 is substituted in the VD equal to VCLIMA 1000 equation. VC is 1.55. And it's a length of the cable is a 50, I is a current 75, and the, so then 1.55 multiplied 50 multiplied 75 divided by 1,000, so one we got the 5.814. So we already know that consumer mains are voltage draw, 3-phase voltage draw 3.75, and the sum main voltage draw is 5.81, and total voltage draw is a 20.75. So that we can calculate the final start target voltage draw. So final start target is a 3-phase voltage draw is square to total voltage draw minus the open the bracket 3-phase the voltage draw in the main plus a 3-phase voltage draw in the sub main and close bracket. And therefore you got the 20.75 minus open bracket 3.73 plus a 5.81 close bracket. So you got 11.21 final start target 3-phase voltage draw. So final start target 3-phase voltage draw is a 11.21. Then we had to calculate the final circuit of single phase voltage draw. So the 11.21 divided by root 3, so the 6.47 volt. And then the use at 6.47 volt, we substitute in the formula VD is equal to VCLI by 1000. So VD is at 6.47, VCA unknown, A is a length of the final start circuit 50, I is a current in the final start circuit 35 divided by 1000. So at 6.47 equal to VC multiplied 50 multiplied 35 by 1000. So then we calculate. So we can know that the VC is square root 3.694. So this is as a single phase VC. So we can calculate the VC. Single phase VC multiplied 0.866. So you got a 2.92. Now use that 2.92 and we use that table as the 42 because of the final start circuit is a Matico cable. Matico cable is a copper, so the table 42. In the table 42, we apply the VC 2.92, then you can know the cross-sectional area is 16 millimeters square.